စိတ်ထဲမှာငါဖြစ်ပြီးငါတော့လစ်တော့မလားမသိဘူးဆိုရယ်စိတ်ဝင်တာနဲ့လောကကြီးအပြီးလဲပါရေးကြစိတ်ငါဒါကိုပြန်ခံတိုက်မယ်ဒီယောဂကြီးကြောင့်ဒိမ့်မသွားကြတော့စိတ်မကောင်းတော့မဖြစ်ဘူးဘာမှကိုမဖြစ်တာဟောပြောရင်တမိသားစုလုံးကိုဟိုဒါကိုထင်တယ်လေနော်စနစ်တကျလည်းနေပြတာနေလည်းနေတယ်အပြင်းမထွက်ဘူးတော့အဲ့လိုလေးနဲ့ဒါကိုဗစ်ကိုကာကွယ်ရပေါ့နော်ဒါအားလည်းပြောရခက်ပါတယ်ဒီကိုဗစ်ဆိုတဲ့ကိစ္စကြီးရတယ်နော်ဘာမှမလုပ်ဘဲမသွားပဲပြင်မထွက်ဖဲနဲ့လေဖြစ်ခြင်းဖြစ်လာကြတာ။သွားပဲအပြင်မထွက်ဖဲဆိုတာတော့အပြင်ထွက်တဲ့လူရှိရနေအိမ်နဲ့အဝင်ထွက်လုပ်ရင်းနဲ့ကူရမျိုးလည်းရှိနိုင်တာပေါ့။ဟောဘယ်လိုပဲဖြစ်လေအကြောင်းမျိုးမျိုးကြောင့်ဆုံးမသွားတဲ့ကိုတို့တိုင်မင်းရဲ့အမှုပညာရှင်တွေပဲဖြစ်ဖြစ်ငါကိုတို့အားပေးကြတဲ့ပရိသတ်တွေပဲဖြစ်ဖြစ်ဒီယောဂာကြီးကြောင့်ဒိမ့်မသွားကြတာတော့စိတ်မကောင်းကိုကိုကြီးဆုံးပေါ့။ဆရာဝန်ပါပဲ။သူတို့လင်မယားနှစ်ယောက်ဆရာဝင်တော့အကိုကဆရာဝင်ကျွန်တော်မကြီးရှိတယ်မကြီးဆိုတာအမေတယောက်လိုပဲအမအကြီးဆုံးအမိအရာမကြီးအကိုနဲ့ပတ်သက်မှအမတော်ပါပဲမယ်တကယ်ကိုအမကြီးလိုအမေလိုချစ်ချစ်ခင်ခင်နဲ့ဆုံးဆုံးမမနဲ့ကိုရောပေါ်မှာထားတယ်အကိုရောအမရောဖြစ်လိုက်တယ်ဖြစ်တယ်ဖြစ်ကြားတဲ့အချိန်ရှောက်ရတော့နော်ဟာအကိုဘောအမဘောဖြစ်ဒုက္ခပဲပေါ့နော်ဘယ်လိုလုပ်ကြမလဲဘယ်လိုလုပ်ကြမလဲဆိုတော့ဘယ်လိုမှလုံးမှမပေးနိုင်ဘူးအတိန်နဲ့တိန်လဲကူးလို့မရသူ့အိမ်လဲကိုသွားမရကိုအိမ်လဲသူလာမရသူ့ခက်ခဲကိုခက်ခဲအဲ့ဒီချိန်ကာလကြီးကတော့တော်တော်ဆိုးပါတယ်နော်ဒါကတော့ကိုရိဖြစ်ပြဖြစ်ရပေါ့နော်အမမကြီးอ่ะအမပါပေါ့နော်အမပဲသုံးတော့အမအတော်တော်စိုးစိုးဝါဖြစ်လိုက်ဖြစ်တာပြိုင်သူဖြစ်ကြတယ်အမကစိုးစိုးဝါဖြစ်ပြီးစိတ်ဝတိရောက်သွားပညာပဲခံတယ်နောက်နေ့မနေ့အဲဒီစိတ်ဝတက်တဲ့အချိန်မှာကိုကိုရဲ့တူလေးပေါ့မမရဲ့သားလိုက်ပြီးစောင့်ပြီးတယ်ဒါသူလည်းဖြစ်တာပဲလေစောင့်ဖုန်းနဲ့စကားပဲပြောပြတယ်message เนี่ยป่ะเนาะดาပြောပြတယ် Facebook ကနေပြောစကားတွေပြောပြတယ်ခရမမလဲရည်ပြနိုင်တယ်ပြုံးပြနိုင်တယ်ဒါပေမဲ့အဲ့တညမှာအဲ့လိုကြီးပေါ့ညတညပေါ့ကြော်လောက်မှရင်စိတ်နိုင်နောက်ပိုင်းလောက်မှစဖောက်တယ်အဲ့ဒီကိုလိုလဲမသိသေးဘူးဟောမနေ့9နာရီလောက်ကြတော့ညကိုပေါင်းတော့အားလုံးပေါ့message box and saga box and saga ပြောမရနိုင်တော့ pressure တွေ့ရ pressure ရ oxygen ရအကုန်ကြပေါ့မလာဘူးအဲ့ဒါယူထိုင်ကြည့်ရဆုံးတဲ့ဒီပေါ့အကုန်ဆိုမခံစားနိုင်သက်ထွက်သွားတဲ့ဒီဒူရောမောရိုက်ပြတယ်ရှိနိုင်တော့ဘူးတွေ့လည်းမတွေ့နိုင်တော့ဘူးသွားလည်းတွေ့လို့မှမရှိတွေ့ခွင့်မမရဟောဒီဘွားကြီးကြည့်ပြီးတော့ခံစားရတာအာတီတော်ကြီးချက်ချင်းဖုန်းပိတ်ချလိုက်ပြီကဲဒါပြောသူ့အတွက်တစ်ခုလေးရွတ်ပေးဖတ်ပေးတယ်ကိုဘော်လည်းကောင်းခဲ့တယ်ယောက်ျားဘော်လည်းကောင်းတယ်သားသမီးဘော်လည်းကောင်းတယ်ကိုတို့မျိုးတိုင်းဝင်းဘော်လည်းကောင်းတယ်ပတ်ဝန်းကျင်လည်းအတွက်လဲကောင်းခဲ့တဲ့အမတယောက်ဗာကောင်းမွန်နဲ့ကောင်းတဲ့နေရာတနေရာကိုရောက်ပါပြီဒါပဲဒါဒီစုပဲတောင်းပေးနိုင်တာတိတာတိနေပြီသွားရမယ်ဆိုလာတော့ဘာပြောဒါကိုရွေးပါနော်တိတာခံစားလို့မရဆိုတော့ဆုံးသွားပြီခဲ့ပဲတတ်နိုင်မယ်ဆုံးသွားပြီအဲ့တော့အကိုကြီးကဖြစ်ပြီးကြံခဲ့တော့
ကိုဆိုရင်ဘလောက်ခံစားရမလဲဇနီးတဲ့ရဲ့နောက်ဆုံးကိုထွက်သက်ကိုသူရင်ပတ်ထဲမှာပဲသူနော်လက်ပေါ်မှာရင်ပတ်ပေါ်မှာတင်ပြီးတက်ဆုံးရှုံးသွားတာမျိုးဖြစ်စေချင်ပါလေဖြစ်ဖို့အခွင့်အလမ်းမရှိဘူးတော့တအားရကြောက်စရာတကားမှလည်းမကြဘူးတကားမှလည်းမကြုံဘူးဟုတ်နောက်ဆုံးအတုပချရတဲ့နေရာတောင်ကိုတို့လိုက်မပုတ်နိုင်တဲ့ဘဝဆိုတော့တော့တော်ဆိုးတဲ့အခြေအနေပဲဆိုတော့ဒီကိုဗစ်ဆက်ကူအိယာတော်ဆိုးဆက်ကူဆက်ကူတော်ဆိုးကိုတော်အများနဲ့နောက်ပါအများနဲ့သတိထားပါကြည့်ဆိုင်ကြပါကိုကတော့အတကယ်ကိုကြုံဟွာအဲ့အန်ဒီအမျိုးသားကြတော့အခုကိုကိုကပြန်ကောင်းသွားပြီထူးစားမှာလေသူရဲ့ resistant ပေါ့နော်သူကိုကံအားကောင်းလာရဲ့ဟောစိတ်ပေါ့အဲ့ကလာစိတ်ကိုအရန်တော်တော်များများပြောကြတယ်စိတ်လဲတာနဲ့ तू ကဆွဲတာဟင်ဒီစကိုကတော်တော်ဆိုးတော့တော်တော်ဆိုးတော့စိတ်ထဲမှာငါဖြစ်ပြီငါတော့လစ်တော်မှာလားမသိဘူးဆိုရယ်စိတ်ဝင်တာနဲ့လောကကြီးအပြီးလဲရပါရေးကြစိတ်ငါဒါအောင်ပြန်ခံတိုက်မယ်ဒါအောင်ငါဘလို့ပြန်တားစီမယ်ငါဘလို့ငါဟာငါဘလောက်ထိ prepare လုပ်ဘလို့ပြင်ဆင်ပြီးတော့ကြစ်လစ်အဲ့ဒါစိတ်နဲ့တိုက်ကြစေးနဲ့မဟုတ်တကယ်တော့ညစေးဘလောက်တော့အောက်ဆီဂျင်တွေဘလောက်ရှူရှူဖြစ်တယ်ဟိုတရားသဘောရကြည်လေဒီယောဂါကိုခဏဖယ်လိုက်ဒါအချိန်ဆိုကိုရိုးလဲတစ်ချိန်တိမ်မှာပါပဲအမဘောတူအချိန်ရောက်လို့သွားတယ်ဒါပေမဲ့သွားတာဒီဟာကြီးနဲ့သွားတာတော့ဟာဟုတ်တော့မဟုတ်သေးဘူးအဲ့တခုပေါ့ကိုယ်တိုင်းကဒါကာမိုစီကိုထိုးပြီးသွားရပါဘူး။အဲဒါလေးပြောပြီးတော့ပြေကြုံလေးကိုလည်းလက်ဝေးပြပြီးတော့။ဟောခုနဟိုပြောတဲ့အထက်မှာတော့မဖြောက်မနာဘူးဆိုတာဆေးမထုတ်ခင်ဂျာကာလာပေါ့။ First တရက်နေ့ဆေးထိုးတယ်။နာတော့ပေါ့ဆေးရတော့နော်ဒါထုံးစံနဲ့အားလုံးဆေးထိုးတဲ့လူတွေကတော့ဒီဟာကြီးကဖြစ်ရမှာ။ဟောခေါင်းကြိုက်တာတော့မူရဝေရောအော်ရာအာနာရိုင်းမဖြစ်ဘူး။ဘယ်လိုဝမ်းပြတ်တတ်တယ်လို့ဘာလို့ဆက်ပါတယ်မို့နော်အဲ့ဒါမျိုးဘာမှမဖြစ်ဘဲနဲ့လက်မောင်းတစ်ခုလုံးနားတယ်အဲညကြတော့မထဲမှတ်ဖက်နဲ့ဖြားတာ100တေးရညဖြားလိုက်တယ်နောက်နေ့ထဖြားတယ်3ရက်1ရက်2ရက်ပေါ့အထိုးတဲ့နေ့ညမှာစဖြားလိုက်တယ်တေးရနောက်ဒုတိယနေ့မှာဖြားနေတယ်အတေးရပဲလက်မောင်းနေတော့နားပေါ့နော်တော့ရနေကြတုံးကဒါအဖျားမကူမရှိတော့တာအဲကိုရေမရလဲဆရာဝင်နေဆိုတော့ကိုရောကြောက်တာပေါ့နော်အပါလဲပေါ့မေးရဲ့အစားရလို့တော့အဲဆေးရဲ့အာနိသင်ပေါ့နော်ကိုရောကိုခံလိုက်ရတာပထမတစ်ချိန်ထိုးတဲ့အချိန်တော့တော်တော်ကိုခံရတယ်နားတယ်လက်ကိုပျောက်လို့ကိုမရအလေးပင်မမအခိုင်ဘူးမမဖြစ်ဘူးကျန်ကျန်နနမလုတ်ဖြစ်ဘူးမလို့ရဘူးပေါ့နော်ဟောအဲ့တားမြစ်ချက်တိုင်းနေတယ်ပြီးခဲ့တဲ့28ရက်နေ့ကဒုတိယကြိမ်ထပ်ထိုးတယ်ဟောအဲ့ within ဂျာကာလာမှာထိုးပြီး2ရက်လောက်3ရက်လောက်ပဲဖြားလိုက်တာကျန်တဲ့အချိန်တွေအကုန်ကောင်းဒုတိယကြိမ်ထိုးပြီးတော့ဒါမှမဖြစ်ဘူးတော့လက်မောင်းတော့နာတော့ပေါ့ဒုတိယကြိမ်မှာတော့ဖြားရနာတာလည်းမရှိတော့ဘူးဟောဒီလက်မောင်းဆိုတာလေ firstပထမဆုံးကြိမ်ထိုးတဲ့အချိန်တော့တော်တော်နာတယ်ဒုတိယကြိမ်ကတော့တော်တော်သိတယ်ဓာန်တော့ရှိတာပေါ့ဒါပေမဲ့ဟိုပထမကြိမ်တော့ဆိုးဆိုးဝါးမဖြစ်ဘူးတော်တော်လည်းညင်းဆန်ခဲ့တယ်ပေါ့နော်ရက်ွက်ထဲမှာထိုးဖို့ပြောတယ်ဒါပေမဲ့ကိုတို့အသက်ရွယ်ပိုင်းခြားတွေသူတို့သတ်မှတ်ချက်တွေရှိတယ်ပေါ့နော် 60 လို့ပေါ့ဟောကိုအဲ့ထဲမှာထိုးဝင်မရဘူးဟိုထိုးဖို့လည်းအကြောက်ကညင်းဆန်နေတော့မဟုတ်မထိုးခြင်းဘူးမထိုးခြင်းဘူးဆိုတာဘာလို့လဲငါမှမဖြစ်တာငါမဖျားဘူးငါမနာဘူးဆိုတဲ့စိတ်အဲ့အတွက်ကာဝယ်စေးထိုးဖို့
ြည်မှာရောစိတ်အတွင်းနေရရောမထိုးကျင်တာဒါပေမဲ့ကိုယ်ကိုယ်ဆောင်ကြီးပါပဲစီးနေကြောက်ကစပါပဲသူကိုယ်တိုင်းစီစဉ်နေဒီစီစဉ်နေထိုးကိုထိုးရမယ်မထိုးလို့မရဘူးဆိုပြီးထိုးပြတယ်အခုဆိုကိုယ်ကိုယ်ယုံကြည်မှုရှိတယ်ဟောသွားနေလာနေဖို့ပြောရမလို့ဒါတော့ကိုယ့်အကူတော့ထိုးပြီးလဲပြန်ပြီးဖြစ်ကြတဲ့လူတွေရဲ့သတင်းစကားတွေလည်းကြားတယ်တော့ကိုယ့်ကိုယ်တော့စိတ်ဖြစ်သွားတယ်လို့တော့ယုံကြည်တယ်ဒါပေမဲ့ဆက်ပြီးတော့ထိန်ကြောင်းဖြစ်လည်းဖြစ်သွားနိုင်သေးတယ်လေအာငါမဖြစ်ခဲ့ဘူးအငါကာကွယ်သေးလဲထိုးပြီးပြီအငါအေးစေးပဲငါလှုပ်ချင်တာလှုပ်မယ်ငါသွားချင်တဲ့နေငါသွားမယ်ဆိုတာမျိုးတော့မလှုပ်သင့်သေးဘူးထင်တယ်ဒါပြောအားလုံးလဲဒါလေးတော့ view site စိတ်ကျနော်ကိုကိုယ်တိုင်လည်း view site ထိုးစေချင်ပါတယ်အားလုံးလေကိုကိုယ်တိုင်လည်းဒါကိုကြောက်ကန်ညင်းဆန်ခဲ့ပြူပါတယ်ဒါကျွန်တော်ခုနပြောလို့ပဲစိတ်ထဲရောအပြင်စိတ်ကောအတွင်းစိတ်ကောမထိုးခြင်းဘူးပေါ့နော်တခုဖြစ်လိမ့်မလားဖြစ်သွားမလားဆိုတော့စိတ်တွေနဲ့နေခဲ့တာတကယ်တမ်းကျတော့ထိုးမိလိုက်တဲ့ခါကျတော့ယုံကြည်ချက်ယုံကြည်မှုတခုကိုယ့်ကိုရှိလာတယ်အဲ့အားလေးတခုတော့အကြံပေးချင်ပါတယ်ထိုးစေချင်တယ်ကိုယ့်အတွက်လုံခြုံမယ်လို့ထင်တယ်ဒါပေမဲ့လုံခြုံမယ်လို့ဘယ်လောက်ထင်လဲထိုးပြီးလို့ဘာမှမဖြစ်တော့ဘူးဆိုတော့ဟာမျိုးထက်နည်းနည်းတော့လဲနည်းနည်းတော့ဆိုတာထက်အရင်အတိုင်းပဲ view site စေချင်တယ်လေဒါကတော့ကာကွယ်တဲ့သဘောပေါ့အဲ့ကာကွယ်တာစေးတခုလည်းမဟုတ်ဘူးကိုယ့်ရဲ့ physical byစိတ်ပိုင်းရုပ်ပိုင်းအကုန်လုံးပေါ့နော်ထိန်းထိန်းချောင်းချောင်းတော့နေစေချင်တယ်ထိုးပါကာကွယ်စေးထိုးဖို့ကျွန်တော်ကိုယ်တိုင်လည်းမြင်ဆန်ခဲ့တယ်ဘုရားကိုလည်းပြောချင်တယ်ကိုတငယ်ချင်းမိတ်ဆွေပေါင်းတဲ့နေလည်းပြောချင်တယ်ထိုးစေချင်ထိုးကိုထိုးပါလို့တတိပေးတယ်အတိပေးတယ်